ဆုံးဖြတ်ပါမင်းငါကိုချစ်မဲ့ဆိုရင်ငါတယောက်တည်းကိုပဲချစ်ပေးပါငါနှလုံးသားကိုကစားစရာတစ်ခုလိုသဘောမထားပါနဲ့အပြောချိုပြီးအလုံးနဲ့လက်တွေ့မညီတာမျိုးတွေကိုလည်းငါလိုမရှိဘူးငါဟာမင်းအတွက်မပြည့်စုံဘူးလို့ခံစားရရင်ငါကိုအေးအေးဆေးဆေးပဲလွတ်ပေးလိုက်ပါမင်းရဲ့စိတ်အာရုံတွေကတခြားတစ်ယောက်စီမှာရှိနေမယ်ဆိုရင်လည်းငါနာကနေအပြီးအပိုင်ထွက်သွားပေးပါငါဘဝဟာအရေးကြီးသလိုငါရဲ့အချိန်တွေဟာလည်းမရေရာတဲ့သူတစ်ယောက်အတွက်နဲ့အလားဟတအဖြုံးတီးမခံနိုင်လောက်အောင်တန်ဖိုးရှိပါတယ်ငါနာကျင်မှုတွေကိုအလူးလဲခံစားခဲ့ရပြီးပြီတိတ်တိတ်တဆိတ်ငိုခဲ့ရတဲ့ညတွေဝေဒနာတွေကိုအပြုံးနဲ့ဖုံးကွယ်ခဲ့ရတာတွေအရာရာကငါ့ကိုပြိုလဲအောင်လုပ်နေတဲ့ကြားကပဲငါအားတင်းပြီးရှေ့ဆက်ခဲ့ရတာပါဘသူကမှငါ့ကိုရွေးချယ်စရာတစ်ခုလိုဆက်ဆံခွင့်ထပ်မပေးနိုင်တော့ဘူးငါ့ကိုတန်ဖိုးထားပြီးအမှန်အကန်ချစ်ပေးပါဒါမှမဟုတ်ရင်လည်းငါ့ကိုတယောက်တည်းအေးအေးချမ်းချမ်းနေပါရစေငါဟာတယောက်တည်းဖြစ်ကြံခဲ့မှာကိုမကြောက်ဘူးငါတကယ်ကြောက်တာကငါ့ကိုတန်ဖိုးမထားတဲ့သူတယောက်အတွက်နဲ့ငါဘဝကိုအချီးနှီးကုံဆုံးသွားမှာကိုပဲဒါကြောင့်အခုပဲရွေးချယ်လိုက်ပါဒီမှာဆက်ရှိနေပြီးငါ့ကိုစစ်မှန်တဲ့မေတ္တာနဲ့ချစ်ပေးမလားဒါမှမဟုတ်အနောက်ကိုလှည့်မကြည့်ပဲထွက်သွားပေးမလားဟန်ဆောင်မှုတွေနဲ့ငါဘဝထဲမှာနေရာမယူပါနဲ့တော့ငါနှလုံးသားဟာကစားကွင်းမဟုတ်တလို့ငါရဲ့စိတ်ဝိညာဉ်ကလည်းအေးချမ်းမှုကိုပဲလိုလားပါတယ်အဝေးကိုလမ်းခွဲထွက်ခွာသွားရမယ်ဆိုရင်တော့မှငါရဲ့ကိုယ်ပိုင်တန်ဖိုးအတွက်ငါကိုငါပဲရွေးချယ်လိုက်ပါပြီ